အားလုံးပဲမင်္ဂလာပါဗျခொနေသားသမီးများစိတ်ချမ်းသာနေကိုယ်ကြီးချမ်းသာနေပြည့်စုံကြပါစေဆရာတော့လက္ခဏာတရားလေးဥမြမူဝေဖြစ်ပါတယ်ဗျဆရာဒီကနေ့လက္ခဏာနဲ့ပတ်သက်ပြီးတော့နေလုံးလမ်းကြောင်းဆိုတာပါပါတယ်ဗျဒီနေလုံးလမ်းကြောင်းနဲ့ပတ်သက်ပြီးတော့လူတွေကဘာဖြစ်မယ်ဆိုတဲ့ကံလေးတွေရှိပါတယ်အဲ့ဒီမှာဆရာအနေနဲ့ဒီကနေ့သေချာနားလဲသဘောပေါက်အောင်ဆရာနဲ့ချက် ဒီချက်တီတီကိုကြားကြနာနာနေဆရာအပြင်ပြန်လည်းမြောက်ဝေပြီးမှလည်းဖြစ်ပါလေဗျအားလုံးဆရာကျေးဇူးရှင်သင်္သေးများမြေသားကြားပါကြားဆရာပေါင်းဒီနေရာမှာဆရာလက္ခဏာဆရာဦးမြမုံကိုအရှင်ကိုကြောပါလေဗျဒီနေ့လက္ခဏာဆရာဦးမြမုံမှာဒီအပြန်လည်းမြောက်ဝေတာဆရာတို့အနေနဲ့အမားပါရင်ဆရာကိုခွင့်လွှတ်ပါလို့တောင်းမှကျင်ပါလေဗျဘာဖြစ်လို့လဲဆိုတော့ဆရာတို့အနေနဲ့ဒီပြညာမပြည့်စုံတဲ့တပည့်တယောက်လိုပဲသဘ
ပြီးတော့အားလုံးကိုရှင်းဖို့ကြတော့ပါလေဗျာအခုဆရာပထမဆုံးအချက်ကနေဆရာစပါမယ်ဗျာပထမဆုံးအချက်ကဆရာအနေနဲ့အကြမ်းမင်းလေးပေါ့နားလည်သဘောပေါက်သွားအကြမ်းမင်းလေးဆရာစပြောမယ်ပေါ့အကြမ်းမင်းလေးဆိုတာကဘာလဲဆိုတော့ဒီဆရာပြောတဲ့နှစ်သက်တစ်ချက်ထဲမှာတော့ဒါမပါဘူးပေါ့ညာကဟိုအလွယ်နည်းလေးပဲလူတွေနားလည်အောင်ဆရာပထမဆုံးအချက်နေနဲ့ဆရာပြန်လဲပြီးတော့ဒီမြဝယ်ပေးမယ်ပေါ့ဒီအများဆုံးဖြစ်လေးဖြစ်တာရှိတဲ့ဒီဥစ္စာတွေပေါ့နော်လူတယောက်မှနှလုံးလမ်းကြောင်းဆရာကရွေးတာတွေကဘာလဲဆိုတော့အားလုံးကချုံကိုကြည့်လိုက်ရင်လူတိုင်းမှာပါတယ်ဟိုမပါလို့မရဘူးအဲ့ဒါကိုထူးခြားတဲ့နေရာတွေထူးခြားတဲ့ဖြစ်စဉ်တွေပေါ့နှလုံးလမ်းကြောင်းဆိုင်ရာများစွာတွေကမှဒီကနေ့ကထူးခြားသင်္ကေတကိုဆရာပြောပြမှာဖြစ်ပါတယ်ဗျာပထမဆုံးဆရာစပါပြီနော်နှလုံးလမ်းကြောင်းဆိုတာဘယ်နေရာကိုပြောရလဲဆိုရင်နှလုံးလမ်းကြောင်းဆိုတာဒီနေရာကိုပြောတာပါဗျာဒီနေရာနှလုံးလမ်းကြောင်းလို့ပြောတာပါနှလုံးလမ်းကြောင်းအနေထားကသူကအမိန်တဲ့လူတွေကတဲ့အများဆုံးအပြည့်ဘွားမှာပေါ့နော်အချက်ကိုတန်ဖိုးမထားဘူးပေါ့အလွယ်လည်းနဲ့လဲသဘောဟိုလွယ်လည်းနဲ့သဘောထားတယ်ပေါ့ကိုကလည်းသူများကိုလွယ်လည်းနဲ့ပဲသဘောထားတယ်အချက်ကိုတန်ဖိုးမထားတဲ့လူတွေပေါ့ဟိုကုံကုံပြောရရင်တော့ဒီနှလုံးလမ်းကြောင်းဒီမိန်တဲ့လူတွေကအချက်ကိုတန်ဖိုးမထားဘူးပေါ့ပြောရရင်တော့ကိုရဲ့ကြည်ချစ်သူတွေပေါ်မှာလဲကို့အနေနဲ့ကအမှန်တမ်းပြောရင်တန်ဖိုးမထားဘူးပေါ့နောက်တစ်ချက်ရှိတာကပေါ့ပေါ့ပေါ့တန်တန်ထားတဲ့အတွက်သူ့ဘဝမှာပေါ့ပေါ့တန်တန်မဖြစ်တယ်ပေါ့အဲ့ဒီအနေထားမှာရှိတာပေါ့နှလုံးလမ်းကြောင်းမိန်တဲ့လူတွေပြောတာနော်ဆရာပြောတာကနှလုံးလမ်းကြောင်းကြောက်မိန်မလေးတွေပါတယ်အဲ့လိုလူတွေကအဲဟိုပေါ့အခြေချရမှာသူ့ဘက်ကလည်းတန်ဖိုးမထားသလိုတခြားလည်းသူကသိလေးမထားဘူးအဲ့ဒါဆိုဒီလိုလူတွေကအမှန်တမ်းပြောရင်ရည်သားများတဲ့လူတွေလို့အကြမ်းမင်းလေးမှတ်ထားပါဗျာနော်ဒါက20တစ်ချက်တည်းမှာမပါပါဘူးဒါကအရေးကြီးတဲ့အပိုင်းမလို့ဆရာပြောပြတာပါနော်ဒီနှလုံးလမ်းကြောင်းမိန်တဲ့လူတွေကဘဝမှာပြောရင်တော့ဟိုလူတယောက်ကိုဆက်ဆက်မဲမဲမချစ်ခြင်းပေါ့အများအားဖြင့်သူကထောင်လေးပေါ့ပြန်နေခြင်းတဲ့သဘောမှရှိတယ်ပေါ့အဲ့ဒီနေရာလေးတစ်ခုရှိပါတယ်ဗျာအဲ့နောက်တစ်ခုကနှလုံးလမ်းကြောင်းရမ်းရှည်တဲ့လူတွေနှလုံးလမ်းကြောင်းရှည်တယ်ဆိုတာဒီလိုရမ်းရှည်တယ်အဲ့လိုရှည်တဲ့လူတွေကကြတော့ရမ်းချစ်တတ်တဲ့လူတွေပေါ့ပြောရရင်တော့ဘဝမှာအဲ့လိုလက္ခဏာပိုင်းရှင်တွေကကိုချစ်သူပုံမှာတိတ္တာရှိတယ်ပေါ့နောက်တစ်ချက်ကသူကတိတ္တာတော့ရှိတယ်ဒါပေမဲ့သူ့မှာဘိုင်းဖြစ်သွားလဲဆိုတော့ကိုရဲ့ချစ်သူကထားသွားတဲ့အနေထားမှာရှိတယ်ပေါ့ဆရာပြောသဘောပေါက်လားနှလုံးလမ်းကြောင်းရှည်တဲ့လူတွေကမှတ်တာပါရမ်းချစ်တဲ့လူတွေပါအဲကိုချစ်သူပုံမှာလည်းအများနဲ့တိတ္တာရှိပါတယ်ကိုရဲ့အိမ်တော်ဘက်ပေါ်လည်းဒီလိုရှည်ရတာပါတယ်ဆိုရင်သူကအများနဲ့ပဲကိုပေါ်မှာတက်တာရှိတဲ့လူလူပဲအကြမ်းမင်းမှတ်ထားပါဗျဒါလမ်းကြောင်းဆိုင်ရာနဲ့အများကြီးတည်းမှာဆရာပြောပြတာဖြစ်တဲ့တယ်ပေါ့နော်အားနည်းချက်တွေဖြစ်ပေါ်နိုင်ပါတယ်ဒီလမ်းကြောင်းကိုဆရာတို့ကလူတယောက်ကိုလက္ခဏာကြည့်တဲ့ချိန်မှာတေချာရှင်းရှင်းလင်းလင်းမြင်ရမှာပဲဆရာတို့ကကြည့်လို့ရတာမင်းမင်းနဲ့ကြည့်လို့မရဘူးပေါ့အဲဒါဆိုတော့ဒီဥစ္စာတွေကထူးခြားတဲ့အမှန်သားတွေပေါ့ဒါပေမဲ့မင်းပြောတာဟုတ်လားမဟုတ်လားဆိုရင်တော့အမှန်တမ်းပြောရင်တော့ဒီ live ပြီးရင်လည်းလာမေးလို့ရပါတယ်ဆရာကြီးနဲ့လည်းဒီတိုင်းမှာဆရာကမြမုံမှာပေါ့နော်ဒီနှစ်သက်တစ်ချက်ကိုရွေးချယ်ထားတာကမှအနေနဲ့ဆရာကိုဝေဖန်ထောက်ပြနိုင်ပါတယ်ပေါ့ဒီထဲမှာလည်းဟိုတက်တဲ့လူတွေရောမသိတဲ့လူတွေရောသိတဲ့လူတွေပေါ့တကယ်လို့သိတဲ့ဆိုရင်ဆရာကမြမုံပြောပြတာတွေမှအနေနဲ့ဆိုရင်ဆရာကိုအချိန်ပေးဝေဖန်ပေးနိုင်ပါတယ်ဆရာကဒီနေရာနေပြီးတော့အဲမေတ္တာနဲ့ပေါ့အသိပေးလိုက်ပါတယ်ဗျာနော်နောက်တစ်ချက်ကဟိုဖြောင်းနေတဲ့သူတွေကြောက်လဲတိတ္တရှိတယ်လို့ဒါပေမဲ့သူကလည်းအခြေဦးနဲ့မလို့အခြေဦးကထားခဲ့တယ်ပေါ့ဒီကဥစ္စာဖြောင်းနေလို့ကခုနရှည်တဲ့လူကငုံထားမတတ်ချင်တာဒီနှလုံးလမ်းကြောင့်ဒီလိုဖြောင်းတာဖြောင်းတဲ့လူတွေဒီမှာသွားပြီးတော့သူကဖြောင်းတာပေါ့အဲ့လိုဖြောင်းတဲ့လူတွေကဘာဖြစ်တယ်လဲဆိုတော့ဘွားမှာပေါ့နော်သူကတိတ္တတော့ရှိတယ်ဒါပေမဲ့ကိုယ့်ရဲ့အခြေဦးတွေကထားမယ်ဆိုတဲ့အနေထားပါပေါ့နော်ဒါလေးဒီသုံးချက်ပြင်ဆရာ20ချက်ကိုတခါရင်းနဲ့လိုရင်းလိုချင်ပုံစံလေးနဲ့ပြောပြပါမယ်ဗျာနော်ဒီလိုက်လေးကိုအဆုံးထိကြည့်ပြပါလို့ဆရာမေတ္တာရက်ခံပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုက်ပြီးသွားတဲ့ဒီပိုင်းနဲ့ကို့မှာအတိတရားတွေအများကြီးရသွားမယ်လို့ဆရာကယုံကြည်ပါတယ်ဆရာကဘယ်လိုဆိုပြလက်တွေ့သမားပါလက်တွေ့ဆန္ဒပဲဆရာပြတယ်မဟုတ်တာကိုဆရာမပြဘူးအဲဒါဒီလိုက်လေးကိုစုံတိကြည့်ပြပါလို့ဆရာအနေနဲ့မြစ်တာရက်ခံပါတယ်ခင်ဗျနော်အဲသုံးချက်ကတော့ပရမသုံးချက်ကတော့ဆရာအကျုံးဝင်မှာပါဘူးနော်ဒီ20ချက်ထဲမှာမပါဘူးဗျာဒါကနှလုံးလမ်းကြောင်းမေးမိတဲ့သူတွေကဘဝမှာအချက်ကိုလည်းတန်မှုမထားဘူးလွယ်လွယ်နဲ့လည်းသဘောထားတဲ့သူတွေဆိုတော့သူ့ဘဝမှာအချက်စစ်ဆိုတာတွေ့နိုင်မှာမဟုတ်ပါဘူးနောက်တစ်ခုကနှလုံးလမ်းကြောင်းရမ်းရှိတဲ့သူတွေကရမ်းချစ်တတ်တယ်နော်ငုံထားမဲ့ချစ်တတ်တယ်ပေါ့အဲ့ဒီနေရာမှာရှိတယ်ပေါ့နောက်တစ်ခုကဖြောင်းနေတဲ့သူကတိတ္တာလည်းရှိတယ်ဒါပေမဲ့ကိုယ့်ရဲ့ချစ်တဲ့သူကအချက်ဦးဆိုတာထားခဲ့မယ်ဆိုတာလေးအများအားမှတ်ထားပါပေါ့နော်အဲ့ဒါလေးအများအားမှတ်ထားပါဟုတ်နော်ဆရာဒီခုနှစ်ချက်ကိုဆရာပေါ့ဒီသုံးချက်လေးဆရာပြီးသွားပြီပေါ့ဆရာကပြောချင်တာကတော့ဗာလဲဆိုတော့ဒီ
နှလုံးသားကြောင့်အဲ20တစ်ချက်ကိုဆရာအခုလိုရင်းတို့ရှင်းနေပဲဆရာပြောပြဆရာတရားလေးစီစဉ်ထားပါလေဗျာနော်တရားလေးလည်းကြည့်ပြပါဟိုနောက်တစ်ခေါက်ဆရာပြန်ပြလို့မရပါဘူးဘာဖြစ်လို့ဆိုတော့လိုက်တင်ကအရင်ရှည်တဲ့အတွက်မဟုတ်ဘူးဗျာနော်ဟုတ်ကျေးဇူးတင်ပါတယ်ဗျာအခုစရီဘောတော့နံပါတ်1ပေါ့နံပါတ်1လမ်းကြောင်းဆရာဘယ်နေရာမှာစမလဲဆိုတော့ဒီမှာကြည့်ပါဗျာတခါလဲဆရာပြပါမယ်နော်ဆရာကိုနားလဲပြပါဗျာသူ့ရဲ့နှလုံးသားကြောင့်ကဒီမှာတောက်ကြပေါ့တောက်ကြကိုသွားကြည့်တာပါနော်ဆရာဒီမှာနှလုံးသားကြောင့်ပုံမှန်ဆိုရင်ဒီလိုသွားရမယ်အနေထားမှာရှိတာပေါ့ဒီနှလုံးသားကြောင့်ဒီမှာတရားနည်းတစ်ချက်တောက်ကြကြုံကိုသွားတယ်ပေါ့နော်ဒါလေးကရေးကြည့်ပါတယ်ဗျာဘဝမှာတောက်ကြကြုံကိုသွားတယ်ပေါ့နော်တရားကြည့်တာပါဗျာနော်ဒီနှလုံးသားကြောင့်ကတောက်ကြကြုံကိုသွားတယ်ဒီတောက်ကြကြုံကိုသွားရင်ဆရာအမှဘဝမှာဆိုဘလိုလူတွေနဲ့စုံတက်လဲဆိုတော့အမှန်တော့အခွေရေးယူတဲ့တဲ့လူနဲ့စုံတက်တယ်အမှန်တိုင်းပြောတော့ကွဲတက်တယ်ပေါ့တနည်းပေါ့အိမ်တော်ကြီးမตายရနိုင်ဘူးပေါ့သူကမှအိမ်တော်ကြီးကတိုက်ပြီးမตายရဘူးအခွင့်အရေးယူနေတယ်ယူတဲ့လူတွေလည်းပဲကြုံတတ်တယ်ဆိုတော့စုံတတ်တယ်ဆိုတဲ့အနေထားမှာရှိတာပေါ့နော်ဒီကနှလုံးသားကြောင့်တောက်ကြကြုံကိုသွားတဲ့အနေထားပါသိချင်ပါနော်ဒါနံပါတ်1ချက်ပေါ့နော်နံပါတ်2ချက်ကကြတော့ဘယ်နေရာလဲဆိုတော့ပြန်ကြည့်ပါလေသိချင်ပါတယ်နော်နံပါတ်1နှလုံးသားကြောင့်သူကနှစ်ခွဒီမှာတစ်ချောင်းကဒီမှာသွားတယ်ဒီချောင်းကဒီမှာအင်္ဂါကြိုပေါ့အင်္ဂါကြိုအဖိုးပေါ့အမှန်တော့အထက်အင်္ဂါအောက်အင်္ဂါလို့ခေါ်တယ်ပါဆရာတဲ့အင်္ဂါကြိုအဖိုးလို့ပဲသုံးလိုက်ပါမယ်ဒီနေရာကိုသွားတယ်ပေါ့သိချင်ပါဗျာနော်ဒီနေရာသူကဘာကိုပြောရလဲဆိုတော့အမှန်တိုင်းမှန်တော့သူကသူတို့နှစ်ယောက်ကချစ်တော်ချစ်တယ်ချစ်တယ်တော့ဖြစ်တယ်ဒါပေမဲ့ဘေးကြောင်လဲကွဲတတ်တယ်ပေါ့သောပေါ့လားဟိုဘေးကြောင်လဲကွဲမိဘအတိုင်းဝင်ဆွေမျိုးပေါ့နော်အဲ့လိုလက္ခဏာပိုင်ခြင်းတွေကမိဘအတိုင်းဝင်ဘေးကြောင်ပဝင်းရဲ့စကားကြောင်ကိုရီးယားဘယ်လောက်ကြီးပဲချစ်ချစ်ဒီလိုနှလုံးလမ်းကြောင်လက္ခဏာပိုင်ခြင်းတွေကဘေးကြောင်လဲကွဲတတ်တယ်ဆိုတာလေအဲအနည်းငယ်လေးမှတ်ထားပါဦးတကယ်ကြည့်ပါနော်ဒီလိုလေးသွားပါလေဒီလိုလေးသွားပါလေဒီလိုသွားဆိုင်တဲ့လူတွေကဘေးကြောင်လဲကွဲတတ်ပါတယ်ခြေစလောက်ချစ်ပေါ့ပဝင်းကျင်အနောက်ချက်ကြောင်မလို့ခေါ်ပါရဲ့နော်ဒီနံပါတ်3ပေါ့နံပါတ်3နှလုံးလမ်းကြောင်းမှာကျတော့အမတ်တင်ကြတာလေးနဲ့ဆရာပြထားပါလိမ့်မယ်နော်ဒါကဘာလဲဆိုတော့ဒီမှာဒီလိုလေးသွားတယ်ပေါ့နော်ဒီမှာဒီမှာတတိယအမတ်သားလေးရှိတယ်ပေါ့နော်အဲ့ဒီအမတ်သားလေးရှိတဲ့လူတွေကဘာဖြစ်တယ်လဲဆိုတော့အမှန်တော့ဒါကဒီနှလုံးလမ်းကြောင်းမှာအဲ့ဒီအမတ်သားလေးရှိရင်သူကသာသမီရတနာတွေထွန်းကားမယ်ပေါ့သာသမီချိုးပေးတယ်ပေါ့အဲ့ဒါလေးကအရေးကြီးပါတယ်သာသမီကအရန်ချိုးပေးတယ်ဘယ်လိုပြောလဲဆိုတော့အဲ့ဒီပုံမှာနှလုံးလမ်းကြောင်းပေါ်မှာအဲ့တတိယအမတ်သားလေးပါရင်နောက်အမတ်သားကသာသမီချိုးပေးတယ်သာသမီရတနာထွန်းကားတယ်ပေါ့ဒါလေးကလည်းအရေးကြီးပါတယ်နော်ဒါကနံပါတ်3ချက်ပေါ့ကနံပါတ်4ပေါ့နံပါတ်4ဆရာရောက်သွားပါပြီဆရာကြည့်လိုက်ပါဒါမဲ့ဒါဘာထူးဆန်းသွားလဲဆိုတော့ဆရာပြောပြပါမယ်ဒီကနေထွက်တယ်ဒီမှာသူကနှစ်ထပ်ပေါ့ပြောရအောင်အောက်မှာမေးလေးပါလာတယ်ပေါ့နှလုံးလမ်းကြောင်းနှစ်ထပ်ရှိတဲ့လက္ခဏာပိုင်ရှင်ပေါ့နော်ဒီနှလုံးလမ်းကြောင်းနှစ်ထပ်ရှိတဲ့လက္ခဏာပိုင်ဘာလို့သူကတစ်ပတ်သက်မြင်တတ်တယ်သူခံစားရတာကိုတစ်ပတ်လို့သူပြောမပြဘူးပေါ့ဆရာပြောတာကသူကတစ်ပတ်သက်အမြဲတမ်းမြင်တတ်တယ်သူခံစားရတယ်လေတစ်ပတ်သူလည်းပြောပြတယ်ပေါ့ပြန်ပြီးပြောတတ်ဘူးပေါ့သူကချစ်တော့ချစ်တယ်ဒါပေမဲ့ဘေးကအမြဲတမ်းပဲသူကတပတ်သက်မြင်တဲ့လူတွေပဲမှတ်ထားပါနော်အဲနောက်တစ်ချက်ပေါ့ဆက်နောက်တစ်ချက်နံပါတ်5ကိုရောက်သွားပြီပေါ့နံပါတ်5ကျတော့ဘယ်နေရာမှာလဲဆိုတော့ဆရာတရားကြည့်လိုက်ပါဒီနှလုံးသားကြောင့်နှလုံးသားကြောင့်ပုံမှာသူကဒီသင်္ကေတလေးပါပါတယ်ပေါ့ဒီသင်္ကေတလေးပါတယ်ဒါလေးကရေးကြည့်ပါတယ်ဗျလူတယောက်မှာကြည့်ကိုကြည့်ရမယ်သင်္ကေတပါနော်ဒါလေးပါပါတယ်အဲ့ဒါလေးကသူကဘာလဲဆိုတော့ကျတော့သူကျတော့အခြေအေးမှာตายရမယ်ဆိုရင်တော့မှအမြဲတမ်းပူပန်တတ်တယ်တဲ့နှလုံးလမ်းကြောင်းပေါ်မှာအဲ့လိုခုနလိုသင်္ကေတလေးပါရင်အခြေအမှာတာယာပြီမသူဟာအမဲတမ်းပူပန်တတ်တယ်ပေါ့အိမ်တော်သေးတို့လည်းအိမ်တော်တက်နဲ့ပူရတာပေါ့ချစ်တည်ရသားတွေလည်းချစ်တည်ရသားရဲ့အတွက်နဲ့ပူရတယ်ဆိုရဲသူဟာဒီအမတ်သင်္ကေတဖြစ်ပါတယ်နော်ဒီအမတ်သင်္ကေတလေးပြောတာပါနော်နှလုံးလမ်းကြောင်းမှာအဲ့လိုသင်္ကေတလေးပါရင်ပါမယ်ဆိုရင်အမဲတမ်းပဲပူပန်မယ်လို့ပဲအကြံပေးလေးမှတ်ထားပါဗျာဒါကတော့လူရင်းတို့ချင်းရှင်းပြတာဖြစ်တဲ့အတွက်ဘိုးတို့မကုတ်မှာပါတဲ့ဥစ္စာတွေကကိုယ်ရဲ့နားလေတကြနဲ့ဆရာနဲ့ဟိုတိုင်းမင်ပါပေါ့တော့မေးပါပေါ့ဆရာဒီလိုလေးပြောချင်ပါလေဗျာအခုအနေနဲ့ပြောပြတာကအားလုံးနားလေအောင်လို့ပဲဆရာကပြောပြတာပါနော်အကြံမင်းလေးပေါ့နံပါတ်6ပေါ့နံပါတ်6နှလုံးလမ်းကြောင်းကြတော့ဒီမှာကြည့်လိုက်ပါဗျာဆရာပြောတာအိမ်တော်ကြီးလမ်းကြောင်းနေပေါ့နော်နှလုံးလမ်းကြောင်းကြီးပဲဆရာပြောပြတာနံပါတ်6နှလုံးလမ်းကြောင်းကဒီမှာကြည့်လိုက်ပါစထွက်တယ်ဒီနေရာမှာကျွန်းလေးပါတယ်ပေါ့ဒီမှာပျော်ပြန်ထွက်တယ်ဒီမှာအမှန်တော့လေကောင်မှာတစ်ဖြက်ဖြက်သွားတာပေါ့နော်လေကောင်မှာတစ်ဖြက်ဖြက်သွားတဲ့အနေထားပေါ့အဲ့လိုလူတွေကစိုးကျဟိုဘဝမှာဘာလို့လဲဆိုတော့စိုးကျိုးတွေပဲတွေ့တယ်ပေါ့နော်ကျွေခွဲဆရာကြီးနေမှာချုပ်မယ်ပေါ့နောက်ပိုင်းကိုကိုကိုမှာတေချောင်းကျန်တဲ့အနေထားမှာရှိပါတော့အိမ်တော်ကြီးကလည်းကံမလိုက်ဘူးလို့ပြောလို့ရပါတယ်နော်ခုနလိုအနေထားတွေကနှလုံးသားကြောင်းအလေကောင်တဲ့တဲ့မှာတိတိတသာကြီးအဲ့လိုဖြတ်သွားပြီဆိုရင်ဘဝမှာဆိုစိုးကျိုးတွေနေပဲချုပ်မယ်လို့အနေထားမှာရှိပါတယ်နော်အဲ့လိုလူတွေကဘယ်တော့မှအခြေအမှအိမ်တော်ကြီးမှာကံမကောင်းနိုင်ပါဘူးအများတမ်းပဲကွဲမယ်ပြက်မယ်ပေါ့အစိတ်ဆင်းရမယ်စိတ်ဒုက္ခရောက်မယ်ဒီအနေထားတွေမှာရှိပါတယ်နော်တကယ်တည်း live ရှိခြင်းလို့မလို့ဟာဟိုအကြံမြင်မဲ့ပြောပြတာပါနောက်တစ်ပတ်ကျဆရာတိနဲ့ကောင်းတဲ့သင်္ကေတကိုဆရာပြောမှာမလို့ရွေးတာလို့ပေါ့ဒီကနေ့ချက်20တချက်ကိုတစ်ခါနဲ့ပြအောင်ပြောသွားမယ်ဒီလိုလေးပဲပြောသွားမယ်ဒါသေး live ရှိတော့ဘူးပေါ့နော်ဆရာနံပါတ်ခွင်ပေါ့နံပါတ်ခွင်ရောက်သွားပါပြီဒီနံပါတ်ခွင်ရဲ့နှလုံးလမ်းကြောင်းသိချာကြည့်လိုက်ပါဒီအစမှာလည်းဒီလိုတွေအနေထားတွေရှိတယ်ဒီမှာလည်းဒီလိုအနေထားရှိတယ်ဒါကစနေဂျိုလို့ခေါ်တယ်ဒီလိုအနေထားမှာရှိတာပေါ့ဆရာနံပါတ်ခွင်အဲ့လိုလူတွေကတဲ့အိမ်တော်ဆက်များတယ်ပေါ့တယောက်၂ယောက်၃ယောက်၄ယောက်အဲ့ဒီထိသွားနိုင်တယ်သ
ตัวแม่นายอยู่ไอ้น้องไอ้จุ่มไปอยู่อเมริกาแม่ไอ้น้องแต่ม้าแม่ที่ตัวอณีท่าบ่าไอ้น้องแต่ดิบาเลยม้าเนี่ยบ่ว่ามาเปิ้ลมาอยากจ้าเตียวเนี่ยไม่ปี้ได้หลูดิบ่าอยากจ้าเลยมาป่าเลยไม่มาเตียวเนี่ยไม่ปี้ได้ลักษณะป่ายกินดิบ่าไอ้หลูณะลงแล้วจ้าอณีท่ามาตัวติจาเลยเปลี่ยนจี้บ่าเนาะเตียเปลี่ยนก็ดําบ่ป่าวดิโลมาแล้วป่าวแล้วดีมาแล้วดิโลเลดิป่าเลยทีเนี่ยมาแล้วป่าเลยเปิ้ลมาแล้วไม่ต
ကယ်ထူးဆန်းတယ်ညာနေလုံးလိုက်ကြတော့ဒီလိုသွားတာပဲမှန်တယ်အဲ့ပုံမှာချဲလေးပါတယ်သူကချဲလေးပါတယ်ဒါလက္ခဏာပုံမှာလည်းချဲပုံတိုင်းတိတိသာသာတော့မပါဘူးပေါ့ဆရာပြောတာကဟိုချဲပုံတိုင်းတိတိသာသာပါမယ်ချဲလို့သင်္ကေတမှာအနေထားမှာကောက်လို့ရမယ်ဆိုဒီလိုလက္ခဏာပိုင်းရင်းတွေကအမှန်တမ်းပြန်လဲဖောက်ပြန်တဲ့သဘောမှာရှိတယ်တဲ့သူကထူးဆန်းလို့မလို့ဒီကအမှန်သားကရက်ထူးဆန်းတယ်တချီလက္ခဏာနှလုံးသားကြောင့်ပုံမှာကျေတာလေကောင်တဲ့တဲ့မှာပါရင်သူကဘဝမှာယောက်ျားပဲဖြစ်ဖြစ်မိန်းမဖြစ်ဖြစ်အများနဲ့ဖောက်ပြန်မဲ့သဘောမှာရှိပါတယ်ဆိုတော့သင်္ကေတပါနော်နောက်တစ်ခုကပေါ့နော်နံပါတ်8ပေါ့ဘုန်းနဲ့နံပါတ်ဘုရနံပါတ်9ပေါ့နော်ဆရာကြောင်းပြန်ပြန်ပြောလိုက်လို့ပါနော်သူကနံပါတ်8ရောက်ပါပြီပေါ့နံပါတ်8နှလုံးသားကြောင့်တရားကြည့်လိုက်ပါလားနော်သူကဘလို့လာလဲဆိုတော့တရားနားလည်အောင်လေးတရားရှင်းပြပါမယ်ဗျာဒီမှာပါဗျာကတယ်လဲကြောင်ဥကောင်းလမ်းကြောင်းလို့ခေါ်တယ်ညံလမ်းကြောင်းလို့ခေါ်တယ်ပညာရေးလမ်းကြောင်းလို့ခေါ်တယ်ဒီမှာနှလုံးလမ်းကြောင်းဒီဟာနေမထွက်ဖဲနဲ့ဒီမှာလာထွက်တာဒီနေရာဒီမှာလာထွက်တာဒီမှာအတက်လမ်းကြောင်းဒီမှာဥကောင်းလမ်းကြောင်းခေါ်ညံလမ်းကြောင်းပညာရေးလမ်းကြောင်းပေါ့ဒီမှာနှလုံးလမ်းကြောင်းဒီဟာမထွက်ဖဲနဲ့ဒီလိုလာထွက်တာဒါတွေကရေးကြီးတယ်နော်အဲ့ဒါဆရာထူးခြားတဲ့နှလုံးလမ်းကြောင်းစကားကိုပြောတာဒုတိယမှာနှလုံးလမ်းကြောင်းပါပြီးတာအဲ့လိုနေတာမှာကအမှန်တိုင်းပဲအဲ့လိုလက္ခဏာပိုင်းကြီးများဘာဖြစ်လဲဆိုတော့သူကဘဝမှာပေါ့မယူသင့်တဲ့လူတွေယူတတ်တယ်အိမ်တော်ရှိလေနောက်ကျောင်းရှင်းတာမရှင်းတာသူမသိဘူးသူကတော့ယူမှာပဲဆိုတော့လက္ခဏာပိုင်ရှင်တယ်ပြောရရင်တော့မယူသင့်တဲ့သူယူမှာတော့မနမတဝင်းဝင်းနေဝင်းလေးယူမယ်ဆိုတဲ့သဘောပေါ့ဗျာနောက်ဆုံးသိမြောင်းတော့ဘာမှနားမလဲသူမှအိမ်တော်ရှိကလေးရှိယူချင်းယူမှာပဲဆိုတော့လက္ခဏာပိုင်ရှင်တွေမှာပါတတ်ပါတယ်ဗျာနောက်အဲ့ဒါလေးကလည်းအရေးကြီးပါတယ်ဗျာနောက်တစ်ခုပေါ့နော်နံပါတ်10ပေါ့နံပါတ်10လမ်းကြောင်းကြတခြားကြည့်လိုက်ပါဗျာဒီနံပါတ်10လမ်းကြောင်းကနှလုံးလမ်းကြောင်းကဒီမှာဒီလိုသွားတယ်အမှန်နဲ့ဒီနေရာလေးကမှဒီမှာသွားနေပြီးတော့အမှန်တိုင်းပြောရင်တော့အင်္ဂါကျုပ်အဖို့ပေါ့အထက်အင်္ဂါအောက်အင်္ဂါတိုင်းပဲဆရာအင်္ဂါကျုပ်အဖို့လိုပဲသုံးလိုက်မယ်အင်္ဂါကျုပ်အဖို့ဘက်မှာသွားပြီးတော့ဥတီတဲ့နှလုံးလမ်းကြောင်းအဲ့နှလုံးကြောင်းလက္ခဏာပါရင်နေရာအိမ်တော်ကြီးကံမကောင်းပေါ့နော်အမွေပြက်တွေပါရေးဆွလင်းတက်တယ်ပေါ့အားနေချက်ရှိတဲ့လူလည်းယူတတ်တယ်ပြောရင်တော့လိန်လူချစ်တတ်တယ်ပေါ့ဗျာအားနေချက်မင်းကလေးဆိုမင်းကလေးချင်းချစ်တာပေါ့ယောက်ျားလေးဆိုယောက်ျားလေးချစ်တာပေါ့နှလုံးလမ်းကြောင်းတော့ပါတယ်နှလုံးလမ်းကြောင်းဒီနေရာလေးအဲ့လိုပြန်ကွေ့သွားရင်အဲ့လိုလူတွေကဘဝမှာမယူသင့်တဲ့လူတွေယူတတ်တယ်ပေါ့နော်။နောက်ပိုင်းသူကလည်းဟိုအိမ်တော်ရှိလည်းမကံမကောင်းဘူးပေါ့။အားနေချက်ရှိတဲ့ယူတတ်သူကတော့ဘဝအားနေချက်ရှိတာသူ့မှာဘယ်လိုပဲအားနေချက်တွေရှိသည်။ကိုချင်းရင်ကိုယူမှာဆိုတဲ့လူသားမျိုးတွေပါနော်။အဲနောက်တစ်ခုပေါ့နော်။နံပါတ်7ပေါ့။နံပါတ်7မှာလည်းတခြားကြည့်လိုက်ပါဗျာ။တော်တော်လေးဒီကရှင်းအောင်လုပ်ထားတာပါ။ကိုယ့်ရဲ့လမ်းကြောင်းကဘယ်လိုနေသားပါလဲကြည့်တာ။နံပါတ်7ကြတော့နှလုံးလမ်းကြောင်းအစမှာလည်းကျွန်းလေးပါတယ်။အလဲမှာလည်းကျွန်းလေးပါတယ်။အဲအဲ့အလဲတဲ့မှာလည်းကျွန်းလေးရပါပြန်တယ်။အဖျားကြတော့သူကမွာသွားတယ်ပေါ့နော်။အဲ့လိုလူတွေကဘဝမှာဘာဖြစ်တတ်လဲဆိုတော့အမှန်တော့အစားဝင်ပေါ့နော်ဟိုအတန်ပိုက်ချလိုက်ပေါ့အချစ်ကံမကောင်းဘူးပေါ့ तू ကဒီကနှလုံးလမ်းကြောင်းပေါ်မှာကျွေးသင်္ကေတကပါတဲ့အတက်လိုက်ပါပဲအဲ့ဒါကအတက်ကိုတရားတွက်ကြည့်ရတာပေါ့အဲ့ကြောင့်ဆရာလက္ခဏာကြည့်ရင်အတက်ဘယ်လောက်လဲတော့မေးရတာပေါ့အတက်အမှန်ပြောမှလက္ခဏာကတွက်လို့ရတာအတက်မှန်ပြောရင်တွက်လို့မရဘူးဒါကအရေးကြီးတယ်အဲ့တော့ဆရာ तू ကအတန်ပိုက်ချလိုက်မှာအဲ့ပေါ်မှာအဲ့လိုကျွန်းလေးတွေပါတယ်ထိတ်မှမြားနေတာဟိုအမွားလေးတွေပေါ့နော်အဲ့လိုထွက်နေရဆိုရင် तू ကအမှန်အတန်ပိုက်ချလိုက်အချစ်ကံမကောင်းဘူးပေါ့အိမ်တော်ကြီးမှလည်းကံမကောင်းဘူးစိတ်တော့ကကြီးမယ်ဆိုတဲ့လက္ခဏာပိုင်ခြင်းတွေပါတရားတော်ပြအိမ်တော်တွေမှာစိတ်သေးတော့ကများတယ်လို့ဒီလိုလက္ခဏာပါပါတယ်နော် तू ကထူးဆန်းတယ်နော်ဒီဟာလေးတွေသိချာကြည့်ပါဒီကျွန်းလေးတွေကသိချာကြည့်မှလည်းကိုကမြင်တာပါနော်နောက်တစ်ခုပေါ့နံပါတ်7ပေါ့နော်ဒီကလေးကတရားကတက်နိုင်ဆိုအတူကျုံပြအောင်ပြောတာဟုတ်လို့ပါနော်နံပါတ်7ပေါ့နံပါတ်7လမ်းကြောင်းကြီးလိုက်ပါဘယ်လိုသွားတာလဲဆိုတော့သူကကျတော့နှလုံးလမ်းကြောင်းကဒီမှာလေဒီကထွက်တယ်နံပါတ်အောက်ကိုခုံးသွားတာဘယ်ကိုခုံးသွားလဲအင်္ဂါကျိုးပေါ့ဒီနေရာမှာခုံးသွားတယ်အင်္ဂါကျိုးအဖို့ခုံးသွားတယ်ဒီကြကြည့်လိုက်ပါနှလုံးလမ်းကြောင်းကဖြောင်းဖြောင်းတန်းတန်းသွားတာမဟုတ်ဘူးသူကဖုံးသွားတယ်ပေါ့ဒီအောက်ကိုခုံးသွားတယ်နော်အဲ့လိုနေသားတွေကအများတမ်းပဲအခြေမှာကမောက်ကမနိုင်တယ်တဲ့နှလုံးလမ်းကြောင်းခုံးတဲ့လူကနောက်မှတ်တာပါအများတမ်းအခြေမှာဘယ်တော့မှမตายဘူးကမောက်ကမနိုင်တယ်ရတော့ရမယ်ကမောက်ကမနိုင်တယ်ဆိုတဲ့အနေထားမှာရှိတာပေါ့ဒါနှလုံးလမ်းကြောင်းနဲ့ပတ်သက်ပြီးတော့နှလုံးလမ်းကြောင်းခုံးတဲ့လူတွေအကြမ်းမြင့်မှတ်ထားရင်ဘယ်တော့မှအခြေရမတရားဘူးပေါ့အဲအိမ်တော်တဲ့သူလည်းရပိုင်းတော့မှသာသာရနဲ့ရပါတာတော့မဟုတ်ဘူးသူကဒီနှလုံးလမ်းကြောင်းကအဲ့လိုနေထားမှရှိတယ်နောက်ပိုင်းချစ်သူရည်သားတွေမှာအလူငယ်လူငယ်တွေမှာပါရင်လည်းဘယ်တော့မှအဲ့လိုနေထားမှသူကဆော့ချွတ်ချွတ်နဲ့ရသွားတဲ့လက္ခဏာပိုင်းချင်းမဟုတ်ဘူးလို့တစ်ချက်ပြောရတာပေါ့နော်နှလုံးလမ်းကြောင်းခုံးတဲ့လူတွေပါနော်ဒီကြလေးကြည့်ပါနောက်တစ်ခုကသူနဲ့ဆက်ကျင်ပဲပြန်ဖြစ်သွားပြီနံပါတ်3ပေါ့နံပါတ်3နေထားကြည့်လိုက်ပါနော်နံပါတ်3သူကကြတော့ဘာလဲဆိုတော့သူကကြတော့ဒီလဘာနဲ့တရားများလေးပြထားပါတယ်နှလုံးလမ်းကြောင်းက
နေထွက်တယ်အောက်မှာနည်းနည်းလေးဆိုက်သွားတယ်မြားလေးနဲ့မှာနည်းနည်းလေးဆိုက်သွားတယ်တပြက်ပေါ်ပြန်ပြီးတော့ခြိုက်ပြီးပြန်တက်တယ်ဒီမှာမြားလေးပြတာပါလေဒါအရေးကြီးလို့ပါနော်အဲ့လိုလက္ခဏာပိုင်းရှင်နေရတယ်ခုနကကျတော့စန့်ကျင်ဘက်ပေါ့ခုနကကျတော့ခုံးတာဒီကောင်ကကျတော့ဖေးဖေးချင်းပဲဝိုက်ပါအဲ့လိုလူကအိမ်တော်ကြီးကိုစိတ်ခုန်သွားတဲ့တယ်ပြောရရင်နောက်ဆုံးမှာအိမ်တော်နေပါလေပေါ့ဟိုအလိုလဲခံရတာများလာတော့အမှန်တမ်းပြောရရင်မေသီလာတွေပါရွက်သွားတဲ့အနေထားပေါ့အပြိုကြီးဖြစ်မှာပြောတာမဟုတ်တော့အဲ့လိုလက္ခဏာပိုင်းချင်းတွေကပြောလောကနဲ့ကိုအများကြီးခံခဲ့ရတော့ကြတော့အိမ်တော်ကြီးစိတ်ခုန်ပြီးတော့မှနောက်ပိုင်းအဲ့လိုဒီပါမေသီလာတွေယောဂီတို့အမျိုးယောက်ျားလေးဆိုတဲ့လောကစိတ်ခုန်ဖုန်းကြီးတွေပါရွက်သွားတာပေါ့အဲ့လိုအနေထားမှာရှိမယ်လို့သူကပါတယ်အဲ့ဒါကအိမ်တော်ကြီးကိုစိတ်ခုန်သွားတဲ့အစမပြေမှုတွေကြောင့်ပေါ့နော်ငွေကြေးချစ်တဲ့သူတွေကြောင့်မိဘကိုငဲလို့ပေါ့အမျိုးမဟုတ်ပါသူ့ဘဝမှာအလုံးကငဲတဲ့အရာများလာကြတော့သူကအမှန်တမ်းပြောရင်တော့ကိုချစ်တဲ့သူတွေကိုဟိုချစ်တော့ချစ်တယ်အိမ်တော်တော့ကြားတယ်ဒါပေမဲ့နောက်ပိုင်းဒီလိုအနေထားတွေခက်ခဲတွေမျိုးစုံကြုံပြီးတော့နောက်ပိုင်းစိတ်ညစ်ပြီးတော့ဟိုဖုန်းကြီးဟိုကွာပေါ့ယောက်ျားလေးတွေ့ရင်တော့တော်တော်သွားတဲ့အနေထားပေါ့ဖုန်းကြီးပဲဝှက်သွားမယ်နောက်ပြန်မကြည့်တော့ဘူးပေါ့တရားမနာပါမင်းကလေးဆိုရင်လည်းယောဂီတွေမသီလရှင်နေနောက်ပိုင်းအဲ့လိုအနေထားမှာပေါ့အဲ့ဒါကသူကဝှက်ချလို့တော့မဟုတ်ဘူးဆရာကပြောသလိုပဲအစင်မင်းပြည့်ပြည့်တွေဂျန်နေများတော့ကြတော့မကောင်းချမ်းဘူးဆိုတဲ့အနေထားနဲ့ကိုဆရာပြောတာပေါ့နော်အဲ့လိုပြောလို့လည်းဆရာကရိုင်းတာပေါ့ဒီတကားကလည်းလူတွေဒုရီယာအသက်ကြီးလာရင်မကောင်းချမ်းဘူးဆိုတဲ့တကားပြောရရင်တော့ဆရာဘုန်းโอ้เสียรุ่นที่ไงๆอ่ะเสียกวย17นิดละวิ่งเข้าเลยป่ะเนาะไอ้เฉยมาบาปิดเลยสรอกบะก้าวเนี่ยวิ่งได้เจ้านี่ไปยောက်ละดาเว้ยเจ้ายောက်พี่ไลค์กะละจุบาลงเนี่ยก้าวน่ะจ้ะแล้วที่ชวยรุ่นซั่วจูรุ่นบาลุก้ารุ่นเป็งรุ่นอะမျိုးพวกอะต้องต่อพี่สิคู่มาบ่มาก้าวเนี่ยทําไมตุ๊ดนี่จ้ะแล้วเจ้าบุญนี่ไลค์กะไลค์กะชุบไปสรอกลาหลู่จ้ะล่ะป่ะเดี๋ยวเสียอะด้วยจုံนี่ป่ะเสีย17นิดละหนีเก็บไปเลยป่ะเนาะไอ้หลู่นี่ล่ะบะก้าวจ้าวกูป่ะဟိုကောင်းတာကြီးကြတော့ဘုန်းကြီးကြောင့်လာမလို့မကောင်းတာကြတော့ဘုန်းကြီးတွေသုံးဖို့ပါတယ်ဆရာဆရာအရင်နေအခုတော့မသိဘူးဗောအရင်နေကဆရာတို့ဂျုံခဲ့တာပြောတာပါညမစလေးတရားကြည့်လိုက်ပါသူကနှလုံးလိုက်ကြောင့်အစမှလည်းဒီလိုနေသားတွေပါတယ်အဆုံးမှလည်းဒီလိုနေသားတွေပါတယ်ဗောတရားကြည့်လိုက်ပါနော်ဒီမှာသူ့ရဲ့နေသားကအဲ့လိုလူတွေကဘာဖြစ်လဲဆိုတော့ဒါကတော့မကောင်းဘူးတဲ့အစ်စ်ပဲသူကလည်းအစ်စ်တွေပဲချစ်တတ်တဲ့လူတွေပါတယောက်နှစ်ယောက်သုံးယောက်လူတယောက်ကိုပြောင်းချစ်ဖို့မလိုလို့ပါမိန်းကလေးတယောက်ကိုလည်းမဖြစ်မိန်းကလေးဖြစ်ပြီးလမ်းမှာတွေးလိုက်တယ်တွေးလိုက်ရင်သူ့ကိုပြောင်းချစ်ဖို့ဝန်မလေးဘူးအဲ့လိုအနေထားကိုပြောတာပါအဲအိမ်တော်တွေလည်းအဲ့လိုပဲမိန်းကလေးတယောက်ကမြင်ပြောင်းချစ်ဖို့ဝန်မလေးဘူးပေါ့ဒါကအိမ်တော်တွေဆရာထားလိုက်ပါတော့လူငယ်လူရွယ်တွေပဲပြောပါမယ်တရားကကိုယ့်ရဲ့ချစ်သူမှအဲ့လိုနေထားရေးပါရင်ကိုယ်ကသတိထားပါဒါကိုပြောချင်တာမိန်းကလေးမှာပါရင်လည်းမိန်းကလေးကပြောင်းချစ်ဖို့ဝန်မလေးဘူးယောက်ျားလေးမှာပါရင်ယောက်ျားလည်းပြောင်းချစ်ဖို့လူမလေးဘူးဆရာကုံကုံပြောရင်တော့မျက်နှာများတဲ့လူတွေပဲပြောချင်တယ်နော်မျက်နှာများတဲ့လူတွေလက္ခဏာမှာဒီလိုသင်္ကေတတွေပါပါတယ်ဒီကြကြည့်ပါနော်ရေးကြည့်ပါတယ်အဲ့နံပါတ်14ပါနံပါတ်15နံပါတ်15ရောက်ပါပြီနော်နံပါတ်15လမ်းကြောင်းဒီကြကြည့်ပါသူကခုနဲ့တကူကဒီနှလုံးလမ်းကြောင်းထူးဆန်းလာတယ်ဒီကြကြည့်ရင်သိသိတယ်ဆရာပြောတာကဒီလိုက်ကိုပြန်ပြီးတော့အဆုံးလေးကြည့်လိုက်ပြီဆိုရင်ဘာကြောင့်ဘာကြောင့်ဆိုတာနားလည်သွားလိမ့်မယ်ဆရာဒီကနေ့ဒီတော်တော်လေးကိုခြုံထားတယ်ပေါ့နော်ဗျာအခုအမြန်ပြောသွားတာအမှန်တော့အဲ့လိုအားမရဘူးဒါပေမဲ့လိုက်ရှိမှကြောက်လို့ပါနော်ဟုတ်ဒီကြကြည့်လိုက်ပါဒီမှာသွားတယ်ဒီမှာလည်းမြားလေးကလည်းအောက်ကိုစိုက်တယ်ဒီကြကြည့်လိုက်ပါတကူကလည်းအပေါ်ထောင်တက်တယ်ပြောရရင်မြားသုံးချောင်းပေါ့မြားသုံးချောင်းမြားလို့တော့ဆရာခေါ်တာမဟုတ်တော့ဒီမြားသင်္ကေတလေးတွေကဟိုနားလည်အောင်လို့ပြောတာလက်မှာတော့မြားမပါဘူးเนาะဒီဟာလေးကရေးကြည့်ပါတယ်เนาะအဲ့လိုလက္ခဏာပိုင်းချင်းတွေကဘာဖြစ်တယ်လဲဆိုတော့သူကလည်းပြောရရင်တော့ဟိုရတာတယောက်ပေါ့เนาะယူရတယောက်ပေါ့ကိုချစ်တဲ့သူနဲ့မရဘူးနောက်ပြီးတော့အလုံးနဲ့နိုင်ငံအလုံးနဲ့နှလုံးသားရမှာကျော်တဲ့နေတဲ့လက္ခဏာပိုင်းချင်းတွေပေါ့ခုနကလက္ခဏာပိုင်းချင်းတွေကဘဝမှာပေါ့သူကချစ်တဲ့သူတွေနဲ့ဘယ်တော့မှမညာဘူးမရဘူးတလောင်းကြီးပဲချစ်ချစ်မရဘူးဆိုတဲ့သင်္ကေတမှာသူကရှိတယ်တခြားကြီးတာသူကဘာလဲဆိုတော့ကျတော့ဘဝမှာအမှန်တမ်းပြောရင်ဒီလိုလက္ခဏာပိုင်ရှင်တွေဟာနှလုံးသားအရာနဲ့ဒီအိမ်တော်အိမ်တော်ပေါ့အိမ်တော်ကြီးအရာနဲ့လုပ်ငန်းကိုသူကဆက်နွယ်နေတာပေါ့ပြောရရင်တော့ဗျာဟိုအလုပ်ကတစ်ဖက်နှလုံးသားလေးလည်းအားလုံးကသူကချုံငုံကြည့်လိုက်ရင်တော့ဟိုအလုပ်ပဲလိုရတော့မလိုလိုယောက်ျားပဲယူရတော့မလိုလိုယောက်ျားလေးဆိုတော့အလုပ်ပဲလိုရတော့မိန်းမပဲယူအဲ့လိုလက္ခဏာပိုင်ရှင်တွေမှာပါပါတယ်ဒီကနေ့ပြောပြရတယ်ကတကယ်ကြတော့ထူးသန်းတဲ့လက္ခဏာ21ချက်ကိုပြောတာပါလက္ခဏာမဟုတ်ပါဘူးနှလုံးလမ်းကြောင်းမှာနှလုံးလမ်းကြောင်းတွေကအမျိုးမျိုးတည်ရှိတာတော့အားလုံးပေါင်းကအမှတ်လို့ကိုယ်မှာမဟုတ်ဆရာဒါပေမဲ့ဒီကတွေးမြင်တွေးခဲ့တဲ့သင်္ကေတတွေဒါပေမဲ့များသောအားဖြင့်ကိုတွေးတာတော်တော်များလာပြီပေါ့နော်ဒီလိုနေသားတွေမှာအခုနံပါတ်76ပေါ့နံပါတ်76နှလုံးလမ်းကြောင်းကိုကြည့်ပါဆရာကပြောတာတွေကဟိုလိုပေါ့အိမ်တော်ကြီးကိုပြောတာမဟုတ်နှလုံးလမ်းကြောင်းကန်ဆိုးခြင်းကန်ကောင်းကြီးကိုပြတာဒါကြကြည့်ပါနှစ်ကြောင်းပြိုင်နေတယ်နှစ်ကြောင်းပြိုင်ပြီးတော့ဆရာကပြတာတဲ့သင်ကလေးအများလေးပြတာသူကဒီလိုလာတာဒီမှာပေါ့ဦးကောင်းလမ်းကြောင်းမှာဆရာညံလမ်းကြောင်းလို့လည်းခေါ်တယ်ဦးကောင်းလမ်းကြောင်းလို့လည်းခေါ်တယ်ဆရာအသက်လမ်းကြောင်းသူကဒီခေါ်ရအများကြီးပဲဟိုတစ်ခုနဲ့တစ်ခုမတူဘူးဆရာတယောက်နဲ့တယောက်တော့မှခေါ်တာလည်းမတူဘူးပေါ့တော့အဲ့ဒီနေ့မှာဒါကြကြည့်လိုက်ပါနော်ဒီလိုလေးတော့ဒီမှာထွက်တာမဟုတ်တော့ဒီကနေပြီးတော့အဲ့လိုအဲ့လိုလူတွေရတဲ့ဘဝမှာယာတုမတ်တက်တယ်တဲ့စိတ်ဆင်းရဲတက်တယ်ယာတုတွေပါသူကမတ်တယ်ပေါ့ဗျာယာတုမတ်တော့ကြတော့ပြောရင်တော့ဟိုယာတုမတ်ပြီးရသွားရင်တော့ပြဿနာမြင်ရသွားရင်တော့အရင်ပဲစိတ်ဆင်းရဲတက်တယ်အဲ့ဒါအပေါ်ကတချောင်းပေါ့အပေါ်ကတချောင်းနဲ့တင့်တဲ့နေကိုဆရာခွဲထားတာကအောက်ကတချောင်းကကြတော့ဒီဂျာလေးကိုသွားထီတယ်နော်ဒီမှာညံလန်းချောင်းဆိုတဲ့နေရာမှာသွားထီတယ်ပေါ့ဗျာညံလန်းချောင်းလည်းခေါ်တယ်သူကတော့ဦးကောင်းလန်းချောင်းပေါ့ဒါပဲအဲ့မှာသွားထီတရားတချောင်းပေါ့အပေါ်ကတချောင်းဒီနေ့ချောင်းကလွဲမှုဆိုလို့တိကျရှင်းပြတာလား
अब वो चाऊन दिन यार तो अमी उम्मदे थे चित्तू इन नंबर दियो अमी मामे तो आ लोजे ने बो अमी जितामे चार बार इन नंबर जितना मची हुई ठीक है लो मया तो आउट हुई ना तो आ अच्छा ना डरने बो नंबर सही तो कर जाओ में अब कर जाओ निराज तो भाव भी वाले से लो तो आ अमी उम्मदा रे टाइमे तो आ ले जाए ने पियान था नहीं ने बो हाई नहीं था ทีนี้ถ้ามาชื่อดาบ่เนาะเดี๋ยวละเยี้ยจี้ပါတယ်နောက်တစ်ခုပေါ့နံပါတ်7ခုရောက်သွားပြီနံပါတ်7ခုရောက်ကြဘယ်လိုခုနကทีလမ်းကြောင်းအပါတယ်เนาะတောက်ကြဒီဒီသွားတာအခုကဒီနားလေးပဲသွားတာเนาะအတန်လမ်းကြောင်းအစာလေးပဲသူအဲ့လိုလေးဝိုက်သွားတာပါတော့ပါရင်မဲ့အဲ့လိုနှလုံးလမ်းကြောင်းလည်းပါတယ်အဲ့လိုလေးစိုက်သွားပြီဆိုရင်အဲ့လိုလူတွေကအမှတ်တာပါကိုချစ်တဲ့သူတွေကိုအများကြီးမဲ့ဒုက္ခပေးမဲ့လ
ပိုင်းလဲအဲ့လိုလူတွေသတိထားပါသတိထားပြီးပေါင်းရမယ်ဆိုတဲ့အနေထားမှာသတိမထားရင်ကိုကဒုက္ခရောက်တတ်တယ်သူတို့အပြည့်အစုံရှာလို့ဘူးလို့ပြောရရင်တော့ဗျာစိတ်လေးကိုယ်လေးတွေလုပ်ပြီးသွေးတက်တောင်တွေဖြစ်အောင်လုပ်ရက်ရက်ပြီးမှအိမ်တော်နေမှာလည်းကွဲသွားတာရှိတယ်အဲ့လိုအနေထားမှာရှိတယ်ဒါကထူးဆန်းပါတယ်နော်ဒီလက္ခဏာတွေ့လဲတွေ့ပါတယ်နော်ကိုယ့်ယောက်ျားရင်းမှာပါပါကိုယ့်ရဲ့ချစ်သူမှာပါပါနှိမ့်ဆက်ခိုင်းရင်သူ့မှာအဲ့လိုလက္ခဏာတွေပါလာကြည့်ပါအဲ့လိုဆိုရင်တော်တော်လေးသတိထားရပါမယ်နော်နံပါတ်7ပေါ့နော်နံပါတ်7ကြည့်ပါ။သူကလည်းထူးဆန်းတယ်ဘလို့ထူးဆန်းတာလဲဆိုတော့ဒီမှာကြိလိုက်ပါ။သူသွားတဲ့လမ်းကြောင်းကလည်းသူကဘယ်ဟုတ်သွားတာလဲဆိုတော့အသက်လမ်းကြောင်းသားမှာဥတီသွားတာပေါ့။ဆရာကလိုက်ကိုလူကြည့်တာမကြည့်တာကိုစိတ်စိတ်ဝင်သားဘူးပေါ့။ဆရာပြောပြီးရင်ပြန်ပြီးကြည့်တာကိုပို့ပြီးသဘောကျတယ်ဆရာအရင်ဘက်ကလည်းပြောပြီးတာပေါ့နော်။အဲ့ဆရာကပြောတဲ့ဆရာပြောရမှာပဲပေါ့နော်။အဲ့ဒီအနေနဲ့ညတိချကြိလိုက်ပါဗျာနော်။သူကဒီလိုသွားတာ။ဒီလိုသွားတာမဟုတ်ဘူးဒီလိုသွားတာမဟုတ်ဘူး။ဒီလိုသွားတာမဟုတ်ဘဲနဲ့ဒီလိုသွားတာ။မတရားကြည့်ပါနော်အဲ့လိုလူတွေကတစ်တာရှိတယ်တဲ့ဒါမဲ့ तू ဟာတစ်တာရှိတယ်ခုနလိုပဲအခြေဥစုနဲ့ထားခဲ့ခြင်းကိုခံရတတ်တယ်အများကြီးပေါ့နော်ကိုဘလောက်ကြီးပဲတစ်တာရှိကြီးသူ့ဘက်ကတစ်တာဖောက်မယ်ဆိုတဲ့အနေထားပေါ့နော်ဒီအနေထားလည်းရေးကြည့်ပါတယ်ဒါကတော့ဒီလိုပေါ့အိမ်တော်တယ်လေးမပြောဘူးလူငယ်လူရွယ်တွေပေါ့အဲ့ဒါလေးတွေရေးကြည့်ပါတယ်နောက်တစ်ခုကပေါ့နော်ဒါကြတော့ကြတော့အရင်ရေးကြည့်သွားပြီဒါလေးတရားကိုအာရုံစိုက်ပြီးတရားကြည့်ပါနော်ဒီအနေထားကဘာလို့အဲ့လိုပြောရလဲဆရာကတော်တော်လေးလေးထူးဆန်းလို့ပါနော်ဒီမှာကြည့်ပါနှလုံးလမ်းကြောင်းအလုံးလိုက်ကြောင်းတော့ပါတယ်ဒါပေမဲ့ तू ကလက်တန်းပေါ့နော်လက်တန်းဆိုဘိုလ်ဟုတ်ချုပ်ကွားနေပြီးအောက်ကိုစိုက်သွားတာတွေ့လားနှလုံးလမ်းကြောင်းကြီးစိုက်သွားတာဒါလေးသိချာကြည့်ပါနော်ဒါအရေးကြီးပါတယ်အဲ့လိုစိုက်တဲ့လူတွေကအခုတော်တော်များများလက္ခဏာလာကြည့်တာဆရာစီမှာတော်တော်များများလေးတွေ့ပါတယ်အဲ့လိုစိုက်တဲ့လူတွေတော်တော်များများတွေ့ပါနော်အဲ့ဒါကဘာလဲဆိုတော့အိမ်တော်အသေး6ပါးနဲ့ तू ကသက်တိုင်တယ်ခုနလိုပေါ့အိမ်တော်အသေး6ပါးဆိုတာဘာကြီးပြောရလဲဆိုဆရာပြောပြမယ်နော်နားတော့အဲ့လိုလက္ခဏာပိုင်းခြင်းတွေက तू ကအိမ်တော်အပြစ်6ပါးနဲ့တော်တော်လေးဟိုတိုက်ဆိုင်နေပေါ့ပြည့်စုံနေပေါ့နော်အိမ်တော်အပြစ်6ပါးဆိုတာမကောင်းတာတွေကြီးပါပဲကောင်းတာတစ်ခုမှမပါဘူးအဲခုနလိုပေါ့နော်နှလုံးလမ်းကြောင်းကိုဒီလက်တန်းနေပြီးအောက်ကိုလာစိုက်တယ်စိုက်ပြီးတော့ဒီနှလုံးလမ်းကြောင်းထိသွားတဲ့အနေထားတွေက तू ကအမှန်တိုင်းပြောရင်တော့အိမ်တော်အပြစ်6ပါးနဲ့ဟောရမယ်အိမ်တော်မမဲခြင်းနံပါတ်1နော်နံပါတ်1သာသမီအကျိုးမပေးခြင်းပေါ့နော်သာသမီအကျိုးပေးလည်းမဖြစ်သေးဘူးပေါ့အစီဝိုင်းမတက်ခြင်းပေါ့ကျမ်းမာရင်ညံ့ခြင်းပေါ့တာကောင်းသမီးကောင်းမရခြင်းပေါ့နော်ဟိုယောက်ျားသစ္စာရှိဖောက်ပြန်ပေါ့အမြဲတမ်းသစ္စာလည်းမရှိဖောက်ပြန်တဲ့သဘောမှရှိတယ်ပတ်ဝန်းကျင်ကလည်းအထင်သေးတတ်တယ်ပေါ့ तू ကခုနကလက္ခဏာတွေကဘယ်တော့မှအိမ်တော်မကောင်းဘူး तू ကအိမ်တော်အပြစ်ချပါမိကလေးမှပါရင်လည်းအဲ့အဖြစ်ဒီအကုန်လုံးတိတယ်ယောက်ျားလေးမှပါရင်လည်းယောက်ျားလေးတိတယ်အဲ့လိုလက္ခဏာပိုင်ခြင်းတွေပါရင်ဘယ်တော့မှ तू ကအမြဲတမ်းပဲသာသမီကောင်းယတနာမရဘူးစီဝိုင်းမဖြစ်ခြင်းပြက်ခြင်းပေါ့ပြောရရင်ကျမ်းမာရင်ညံ့ခြင်းပေါ့အဲဘာမှကိုကောင်းကြီးမပေးဘူးပတ်ဝန်းကျင်လည်းအထင်သေးတယ်ဆိုတော့သူကအနေထားမှာရှိတာပေါ့နော်ဒါလေးလည်းရေးကြည့်ပါနဲ့နော်ဒီမှာနံပါတ်30နံပါတ်30ကဒီချာကြည့်လိုက်ပါနော်ဂျာလေးကိုပြောတာပါနော်ဒီမှာ तू ကစန့်ကျင်ဘက်ဂျာကြနှလုံးနဲ့ကြောင့်အရှိအမဟုတ်တော့ဘူး तू ကလက်တကျေကိုစိုက်တာလက်တကျေကိုသွားတာပေါ့နော်လက်တကျေကိုသွားတာအဲအဲ့လိုအနေထားမှာသွားတာနော်ဟိုဘက်ကမပါဘူးအဲ့လိုအနေထားမှာသွားတာအဲ့လိုအနေထားလူတွေကအမှန်တမ်းပြောရင်တော့ချမ်းသာသူနဲ့ရတတ်တယ်တဲ့ကိုယ်လမ်းကြောင်းကိုယ့်ရဲ့နှလုံးလမ်းကြောင်းကလက်တကျေကိုသွားတယ်ပေါ့လက်တကျေဆိုတာကသူကတနေ့တင်ဂျုံကုန်ခေါ်တယ်ပါအဲ့ဂျုံကိုတဲ့တဲ့သွားရင်ချမ်းသာသူနဲ့ရတတ်တယ်ဒါပေမဲ့သူ့ရဲ့မိဘဆွေမျိုးအတိုင်းဝန်းတွေကကိုယ့်ကိုလုံးဝသဘောမတူဘူးလုံးဝကြည့်မရဘူးပေါ့ကိုယ်ကပြောရင်တော့ကြည့်မရဘူးလုံးဝကိုသူ့ကိုကြည့်မရဘူးအဲ့အနေထားမှာရှိတာပေါ့ဒါလည်းရေးကြည့်တယ်အဲ့လိုအနေထားမှာပဲသူကချမ်းသာတဲ့သူနဲ့တော့ရတတ်တယ်ဒါပေမဲ့သူ့မိဘဆွေမျိုးအတိုင်းဝန်းကြောင့်ကိုယ်ကအနေခံရမယ်လို့ပဲမှတ်ထားပါနော်အဲ့နောက်တစ်ချက်နံပါတ်7ပေါ့ဒါကတော့နောက်ဆုံးချက်ဖြစ်တယ်ပေါ့နော်နောက်ဆုံးချက်ဖြစ်ပါလေဗျာနော်ဒီစားကြည့်ပါဗျာဒီဘက်လမ်းကြောင်းကိုမယူပါနဲ့နော်ဒါတချောင်းနဲ့ပြတာတာပါဆာကီလိုနီတာ तू ကခုနနဲ့စက်နေပဲသွားပြန်ပြီဘယ်လိုသွားရလဲဆိုတော့ခုနလမ်းကြောင်းနဲ့တူမယ်လို့ထင်မယ်ဒီကောင်ကမတူဘူးနော်ဘယ်လိုမတူရလဲဆိုတော့ तू ကအမှန်တိုင်းပြောရင်တော့ကြာလို့ပေါ့ဒီနေရာနေသွားတာပေါ့ဒီလမ်းကြောင်းကခုနအောက်ကသွားပြီဒီကိုဆိုင်တာအခုကအဲ့လိုမဟုတ်အသက်လမ်းကြောင်းကသွားတာဒီမှာလေအသက်လမ်းကြောင်း
ညံလန်းကြောင်းပေါ့မတိလားဦးကောင်းလန်းကြောင်းအဲ့လိုခေါ်ပေါ့သူကတော့အခေါ်ရှိတာလို့ပေါ့များတယ်ဒီမှာကြည့်လိုက်ပါဒီလိုသွားတာသူကကြတဲ့နှလုံးလန်းကြောင်းဒီကလာတာမဟုတ်တော့ဘူးခတ်တာကဒီလိုလန်းကြောင်းနေလဲတော်ဒုက္ခပြီးတယ်လန်းကြောင်းနေတော့အဲ့လိုလူတွေကဘဝမှာပေါ့နော်ဘယ်လည်းချစ်တဲ့ခံသားတဲ့တဲ့ပြောရင်လည်းဟိုမြင်းကိုသူကချစ်တဲ့သဘောမှရှိတယ်အများနဲ့ပေါ့အဲ့နေတာမှရှိတယ်ပေါ့မြင်းချစ်တဲ့သဘောမှရှိတယ်ဘယ်သူပဲမြင်ပေါ့ဗျာပြောရင်တော့ချစ်လွယ်ကြိုက်လွယ်တဲ့လူတွေပေါ့ခံသားတဲ့လူတွေပေါ့သိချာကြည့်လိုက်ပါနော်ဒီဟာဟိုကရောသားမသလိုဟိုဘယ်လန်းကြောင်းကဒီဟာတော့မြင်နေတယ်အဲ့လိုသွားတာဒီမှာနှလုံးလန်းကြောင်းဟိုကပါတာမဟုတ်နဲ့ဒီဟာကဟိုဘက်ကဥသာဒီလိုလေးပါတာပါနော်ကြာရေးကြည့်ပါလေအဲ့ဒါတော့ဒီဟာ23ချက်နောက်ဆုံးပါပဲเนาะအားလုံးများဒီထဲမှာလက္ခဏာဆရာကြီးလည်းပါတယ်ပါရင်ပါမှာပါခင်ဗျเนาะအဲနောက်နေ့ပါပြန်ကြည့်တဲ့အချိန်မှာလက္ခဏာဆရာကြီးလည်းပါရင်ပါမှာပါဆရာကြီးများလည်းဆရာဦးမြတ်မုံမဒီကနေ့ပြောပြထားတဲ့ဥစ္စာတွေကအမှားလေးပါရင်ဆရာဦးဝေဖန်နိုင်ပါတယ်เนาะဘလူးလူးဝေဖန်မှာဆရာအနေနဲ့ဝေဖန်ခံမှုအရင်နဲ့ရှိပါတယ်ဆိုတာဆရာပြောကြပါတယ်ဗျာเนาะအားလုံးသိသိမြင်သာကြားကြပါတော့ဒီနေ့ကနေ့မှာလက္ခဏာဆရာဦးမြတ်မုံမတောင်းပန်ပါတယ်ဗျာเนาะပြီးတော့တမိတ်ချင်းတယောက်စီတိုင်းကိုလည်းဒီနေ့မှာရှင်ဖို့ကြတော့ပြီးတော့ဦးကြလိုက်ပါလေဗျာနော်တိတ်ကြံတာလေးကိုကြီးကြံမှလည်းပြည့်စုံကြပါစေဗျာ